အဲ့ကျွန်တော်တို့တွေစေယုံစေကန်တွေမှာစေကန်ပြတဲ့အခါမှာဒီစေးစာအုပ်ထဲမှာဆရာဝန်ကအဲစေးအညွှန်းကိုရေးပေးလိုက်ပြီးတော့စေးဆိုင်တွေမှာစေးသွားဝယ်ခိုင်းတာကိုအလုံးပဲကြုံမှုကြမှာပါ။အဲ့ကျွန်တော်တို့ကစေးဆိုင်တွေမှာစေးဝယ်ပြီးတော့အိမ်ပြန်လာတဲ့အခါမှာအိမ်ရောက်လို့ဒီစေးတုပ်ကိုဖြန့်ချလိုက်တဲ့အခါမှာဒီစေးကတ်တွေမှာအဲစေးတွေကိုဘယ်နှကြိမ်တောင်းရမလဲဆိုတဲ့အကျင့်အရေးတွေကိုစေးဆိုင်ကရေးပေးလိုက်ဖို့ဒီမေ့သွားတာမျိုးတွေကျွန်တော်တို့ကြုံမှုကြမှာပါ။အဲ့ခါမျိုးဆိုကျွန်တော်တို့ကဒီစေးကိုဘယ်နှကြိမ်တောင်းရမလဲဆိုတာကိုစေးစာကိုမဖတ်တတ်တဲ့အခါမှာစေးတောက်ဖို့အခက်အခဲဖြစ်တာကိုကြုံမှုကြမှာပါ။ဒီလိုအခြေအနေမျိုးဆိုရင်ကျွန်တော်တို့ကဒီစေးစာတွေတနေ့ကိုဘယ်နှကြိမ်တောင်းရမလဲဆိုတဲ့ဒီသင်္ကေတတွေဖြစ်တဲ့ဒီစေးစာတွေကိုကျွန်တော်တို့ကဒီဖတ်တတ်ထားမယ်ဆိုရင်ဒီလိုအခက်အခဲမျိုးကိုကျွန်တော်ဖြေရှင်းနိုင်ပါပါ။ဒါကြောင့်မို့ကျွန်တော်ဒီနေ့မှာစေးစာတွေမှာရေးလေရှိတဲ့ဒီအတူကောက်စကလုံးတွေဖြစ်တဲ့ OD, BD, TDS, QND, PRN စတဲ့ဒီအတူကောက်စကလုံး၅ခုရဲ့အတိတ်ပဲတွေကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ဥပမာတွေနဲ့တကွရှင်းပြပေးသွားမှာဖြစ်ပါတယ်။စေးတွေရဲ့အကြောင်းကိုစိတ်ဝင်စားတဲ့လူတွေ၊နောက်စေးဆိုင်ဖွင့်ခြင်းတဲ့လူတွေ၊နောက်ဒီစေးစာတွေကိုဖတ်တတ်ခြင်းတဲ့လူတွေအနေနဲ့ဒီဗီဒီယိုကိုအဆုံးထိကြည့်ပေးဖို့ကျွန်တော်အကြံပြုချင်ပါတယ်။ဒါဆိုရင်ကျွန်တော်ကြည့်လိုက်ကြရအောင်။ကျွန်တော်ဒီဆရာဝန်စေးစာမှာပါတဲ့เนาะဒီ OD ရယ် BD ရယ် TDS ရယ် QND ရယ် PRN ရယ်ဟုတ်ပြီเนาะဒီအတိတ်ပဲ၅ခုကဘာလဲဆိုတော့ကျွန်တော်ဒီနေ့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်ကြည့်လိုက်အောင် OD ဆိုတာကကျွန်တော်တနေ့ကိုတစ်ကြိမ်တောက်ရမယ်လို့အတိတ်ပဲရပါတယ်အဲ့တော့တနေ့ကိုတစ်ကြိမ်ဆိုတော့ကျွန်တော်တို့ကဒီမနက်ပိုင်းတောက်ရမှာလားနေ့လယ်ပိုင်းတောက်ရမှာလားညပိုင်းတောက်ရမှာလားဆိုတော့ကျွန်တော်တို့ကပြန်ပြီးတော့စဉ်းစားဖို့လိုပါတယ်အဲ့တော့ OD လို့ပဲရေးထားတယ်ဆိုရင်ကျွန်တော်တို့ကပဲအချိန်ပဲတောက်တောက်ရပါတယ်။အဲ့တော့တနေ့ကိုတစ်ချိန်တောက်ရင်ရပါတယ်။အော်မနက်တောက်လည်းရတယ်၊နေ့လည်းတောက်လည်းရတယ်၊ညဘက်တောက်လည်းရတယ်။ဒါပေမဲ့ကျွန်တော်တို့ကအချိန်မှန်မှန်တောက်ဖို့တော့လိုပါတယ်။တကယ်လို့ဒီနေ့မှမနက်တောက်တယ်ဆိုရင်နောက်နေ့မှလည်းမနက်ပိုင်းတောက်အောင်မှာဖြစ်ပါတယ်။အော်ဒီနေ့မှညဘက်တောက်တယ်ဆိုရင်နောက်နေ့မှလည်းညဘက်တောက်အောင်မှာဖြစ်ပါတယ်။အော် OD လို့ရေးထားပြီဆိုရင်ကျွန်တော်တို့ကတနေ့ကိုတစ်ချိန်တောက်ရင်ရပါပြီ။အချိန်မှန်မှန်တောက်ဖို့လိုပါတယ်။အဲ့တော့ဒီနောက်တစ်ခုကကျွန်တော်ကတနေ့ကိုတစ်ချိန်မှမှတချို့ဈေးတွေဆိုရင်မနက်ပိုင်းပဲတောက်ရတဲ့ဈေးတွေရှိတယ်။တချို့ဈေးတွေဆိုရင်ညဘက်ပဲတောက်ရတဲ့ဈေးတွေရှိတယ်။အဲ့တော့အဲ့လိုအခြေအနေမျိုးဆိုရင်ကျွန်တော်တို့ခွဲခြားပြီးတော့ရေးတဲ့တင်ကြတာရှိပါတယ်။အဲ့ဒါကတော့ကျွန်တော်ဒီမှာဒီ CM ပေါ့နော် CM ဆိုရင်ကျွန်တော်ကမနက်ပိုင်းတစ်ချိန်လို့အတိတ်ပဲရတယ်။နောက် HS ဆိုရင်ညပိုင်းတစ်ချိန်လို့အတိတ်ပဲရတယ်။အဲ့တော့ဒီဈေးတွေမှာ CM လို့ရေးထားရင်ကျွန်တော်မနက်တစ်ချိန်တောက်ရမှာဖြစ်ပြီးတော့ HS လို့ရေးထားရင်ညပိုင်းတစ်ချိန်တောက်ရမှာဖြစ်ပါတယ်။ဟုတ်ပြီနောက်တစ်ခုက BD အဲ့တော့ BD ဆိုရင်ကျွန်တော်တို့ကတနေ့ကိုနှစ်ချိန်တောက်ရမှာဖြစ်ပါတယ်။အော် TDS ဆိုရင်ကျွန်တော်တို့ကတနေ့ကို3ချိန်တောက်ရမှာဖြစ်ပါတယ်။အဲ့တော့ QND ဆိုရင်ကျွန်တော်တို့ကတနေ့ကို4ချိန်တောက်ရမယ်။ PRN ဆိုရင်တော့ကျွန်တော်တို့ low app မှာပဲတောက်ရမှာဖြစ်ပါတယ်။အဲ့တော့ PRN ဆိုတာကတော့ကျွန်တော်အချိန်အတိအကျသတ်မှတ်မထားဘူး။ဒီ low app မှာတောက်ရမှာဖြစ်ပါတယ်။အဲ့တော့ဒါဆိုရင်ကျွန်တော်ဒီမှာဥပမာကြည့်အောင်။အဲ့တော့ဒီမှာ power order libo block size 500 mg OD ။အဲ့တော့ဒီလိုရေးထားပြီဆိုရင်ကျွန်တော်ဒီမှာ OD ဆိုတဲ့စကားလုံးပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတနေ့ကို3ချိန်တောက်ရမှာဖြစ်ပါတယ်။အဲ့တော့ဒီ libo block size ဆိုတဲ့ဆေးကိုကျွန်တော်တနေ့ကို3ချိန်တောက်ရမှာဖြစ်ပါတယ်။နောက်ထပ်ဥပမာမှာဆိုရင်ပါအော်တဲ့ပန်တိုပရာဇော 40mg OD တော့ဒီလိုရေးထားရဆိုရင်ဒီမှာလည်း OD ပါတဲ့အတွက်ကြောင့်မလို့ဒီပန်တိုပရာဇောဆိုတဲ့ဆေးကိုကျွန်တော်တို့ကတနေ့ကိုတစ်ချိန်တောက်ရမှာဖြစ်ပါတယ်အဲ့ဒါလောက်ဆိုရင်ဒီ OD အကြောင်းကိုနားလည်လောက်ပြီးလို့ယူဆပါတယ်အဲ့တော့ဆက်ကြည့်ရအောင်အော်ဒီမှာဆိုရင်ပါအော်တဲ့ Solmu 1 BD အော်ဒီမှာ BD ပါတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ Solmu ဆိုတဲ့ဆေးကိုကျွန်တော်တနေ့ကိုနှစ်ချိန်တောက်ရမှာဖြစ်ပါတယ်နောက်ထပ်ဥပမာဆိုရင်ဒီမှာဆိုရင်ပါအော်တဲ့ Siloxogen 1 TDS အော်ဒီ silo ဆိုခြင်း 1 TDS ဆိုတဲ့အတွက်ဒီမှာ TDS ပါတဲ့အတွက်ကြောင့်မလို့တော့ဒီ silo ဆိုခြင်းဆိုတဲ့ဆေးကိုကျွန်တော်တနေ့ကို3ချိန်တောက်အောင်ဖြစ်ပါတယ်တော့နောက်ထပ်ဥပမာဆိုရင် power ore paracetamol 500 mg QND တော့ဒီမှာ QND ပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ paracetamol ကိုတနေ့ကို4ချိန်တောက်အောင်ဖြစ်ပါတယ်နောက်ထပ်ဥပမာကြည့်မယ်ဒီမှာဆိုရင် PR diclofenac နဲ့100 mg PRN အဲ့ဒီမှာဆိုရင် PRN ပါတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ diclofenac ဆိုတဲ့ဒီဒုံးကြီးပေါ့နော်ဒီမှာ PR ဆိုတာကကျွန်တော်တို့ဒီ pyrrolidine လို့အတိပ္ပာယ်ရတယ်ဟိုဆက်အိုကနေပြီးတော့ဒုံးကြီးအနေနဲ့ထည့်ရမှာဖြစ်ပါတယ်အဲ့ဒီ diclofenac ဆိုတဲ့ဆေးကိုကျွန်တော်တို့ကဒုံးကြီးထည့်ခိုင်းတာဖြစ်တယ်ဒါပေမဲ့ဘယ်နှကြိမ်လဲဆိုတော့ PRN လို့အတိပ္ပာယ်ရတယ်အဲ့တော့ PRN ဆိုတာကတော့ကျွန်တော်တို့ကလိုအပ်တဲ့အချိန်မှာထည့်ရမှာဖြစ်ပါတယ်အဲ့တော့ဥပမာလိုအပ်တဲ့အချိန်ဆိုတာကျွန်တော်ဖြားတဲ့အချိန်တို့နော်ဖြားနာကြိုက်ခဲတဲ့အချိန်ဖြားနာကြိုက်ခဲမှသာလျှင်ထည့်ရမယ်လို့အတိပ္ပာယ်ရတာဖြစ်ပါတယ်အဲ့ဒါလို့ဆိုရင်ဒီဈေးပညာအတုံးအနှုံးတွေဖြစ်တဲ့ဒီတနေ့ရုပ်ဘယ်နှကြိမ်တောက်ရမလဲဆိုတော့ဒီအတူကောက်တင်ကြတာတွေဖြစ်တဲ့ OD BD TDS QRD PRN ဒီ၅ခုရဲ့အတိတ်ပဲကိုသိရှိနားလည်တော့လို့ယူဆပါရစေ။ဟောဒီဈေးဝါးတွေနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့လူတွေ၊နောက်ဈေးစာတွေကိုဖတ်တတ်ခြင်းတဲ့လူတွေ၊နောက်ဈေးဆိုင်ဖွင့်ခြင်းတဲ့လူတွေ၊နောက်ဈေးစာတွေကိုဖတ်တတ်ပြီးတော့ဒီဈေးပညာတွေကိုစိတ်ဝင်စားပြီးတော့မိမိရဲ့မိသားစုကျန်းမာရေးကိုအနည်းငယ်စောင့်ရှောက်ပေးခြင်းတဲ့လူတွေအနေနဲ့ဒီကျွန်တော်နဲ့ဒေါက်တာဖြူဖြူညံ့ညံ့နဲ့နှစ်ယောက်တွဲဖက်ပြီးတော့ဖွင့်လှစ်ထားတဲ့အစင်းမြင့်ဈေးဝါးအကူတင်တဲ့ရှိပါတယ်။
ဒီသင်တန်းသားတွေကိုလည်းအခုလက်ခံနေပြီဖြစ်ပါတယ်။သင်တန်းနာမည်ကတော့ Success Pharmacy Assistant Trainee လို့နာမည်ပေးထားပါတယ်။ဟောဒီသင်တန်းကိုဒီတက်ရောက်ခြင်းနဲ့ဆိုရင်ဟောကျွန်တော်အခုပေးထားတဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့စုံစမ်းလို့ရတယ်လို့မျိုးဒေါက်တာအောင် Page Messenger မှာလည်းပဲကျွန်တော်လာရောက်ပြီးတော့စုံစမ်းလို့ရပါတယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ကဒီသင်တန်းကြီးကို3000တက်တာခွင့် Discount ပေးထားတာရှိပါတယ်။ဟောဒီအခွင့်အရေးကိုလက်မလွတ်သွားအောင်လို့ဒီသင်တန်းတက်ခြင်းတဲ့လူတွေအနေနဲ့သင်တန်းကိုအမြန်ဆုံးအပ်ဖို့အတွက်ကျွန်တော်တိုက်တွန်းပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။အော်နောက်တစ်ပတ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။